အားလုံးမင်္ဂလာပါစပိုက်ဒီဗျူးချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ရေမိတ်ဆွေတို့လည်းသိမှာပါစပိုက်ဒါမန်နိုဝေးဟုံးထွေလာ2ထွက်ပြီးတော့နောက်ပိုင်းမှာလိုင်းပေါ်မှာတွေ office ပေါ့เนาะဒီစပိုက်ဒါမန်နှစ်ယောက်ကိုဒီစပိုက်ဒါမန်နိုဝေးဟုံးထွေလာ2တဲ့မှာမပြဘူးပေါ့เนาะဆိုနေရလဲပါပြောတာလဲဆိုတော့နောက်ထပ်မဲ့ဖိုင်နယ်ထွေလာရောဖိုင်နယ်ထွေလာပဲဖြစ်ဖြစ်တီဗီစပော့ပဲဖြစ်ဖြစ်ပရိုမိုပဲဖြစ်ဖြစ်เนาะသူတို့ကဒီနှစ်ယောက်ကိုမပြဘူးဒါပေမဲ့ရုပ်ရှင်ထဲမှာတော့သူတို့နိုင်ဝက်လောက်တော့မိနစ်30လောက်ပါမယ်ဆိုပြီးတော့ပြောထားတာတော့ရှိတယ်ဆိုန
Iron Man Tony Stark နဲ့နည်းနည်း link ဖြစ်နေမယ်လို့တော့ကျွန်တော်ထင်တယ်။ဘာလို့လဲဆိုတော့ဒီ Electro ဘောနော် Jeff Before ရိုက်တဲ့ဒီ Electro character ကိုသိချာကြည့်မယ်ဆိုရင်သူ့ရဲ့ယင်ဝါကိုကြည့်မယ်ဆိုရင်သူ့ရဲ့ယင်ဝါမှာအလင်းရောင်လေးတစ်ခုပြန်နေမယ်နော်။အဲ့ဒါကိုသိချာကြည့်မယ်ဆိုရင်ကျွန်တော်ဒီ AR character နဲ့သွားတူနေတယ်ကြ။ဒီ AR character ဘယ်သူသုံးလဲဆိုရင်ကျွန်တော် Tony Stark သုံးတာဘောနော်။အန်တိုနီစတော့သုံးတဲ့ဒီ AR character ကို Electro ကသုံးတာသူဘာလို့သုံးဖို့လိုလဲဆိုပရိသတ်မိတ်ဆွေတို့မင်းကုန်းထုတ်လို့ရတယ်ဘာလို့ဆိုတော့ဒီ Electro ဆိုတဲ့ character အတွက်ကဒီ over power ဖြစ်ရင်သူအဲ့ power တွေ control လုပ်ဖို့အတွက်ပေါ့နော်ဒီ control လုပ်ဖို့အတွက် set တစ်ခုလိုတယ်ဘာလို့ကျွန်တော်ဒီကောင်ပြောနိုင်တာလဲဆိုတော့ The Amazing Spider-Man 2ထဲမှာဒီ Electro နောက်ဆုံးခတ်မှာဝစ်စုံတင်တယ်သူ့ရဲ့ခေါင်းသားလေးမှာဆက်လေးတစ်ခုတတ်ထားမယ်အဲ့ဆက်ကဘာလဲဆိုတော့သူ over power ဖြစ်သွားရင်အဲ့ဒါနဲ့သူ control ပြန်လုပ်တာဒီနောက်ဆုံးခတ်မှာကြည့်ပြန်ဆိုရင်နောက်မှာအဲ့ဆက်လေးက over power ဖြစ်ပြီးတော့ဒီ Jimmy Fox Electro အမျိုးပေါက်ကွဲသွားတာကိုမြင်မယ်အဲအဲ့လိုမျိုးပဲဒီ AR character သူ့အတွက် control ပုံစံဖြစ်နေပြီเนาะအဲ့ဒါအတွက်သူသုံးထားတာဖြစ်မယ်ကျွန်တော်ထင်ဒီဥစ္စာဘယ်အရလဲဆိုတော့ကျွန်တော်လည်းမပြောတော့ဗျဒီ Spider-Man Homecoming တဲမှာဒီနောက်ဆုံး for final fight တဲမှာ link ပေါ်မှာဒီကျွန်တော် voucher နဲ့ Spider-Manရန်ဖြစ်တဲ့ချိန်လင်းပြတ်ချတဲ့ချိန်မှာအဲ့အိုက်တဲမှာပေါ့နော် AR character တွေအများကြီးတည်ထားတာတွေ့မယ်အဲ့အိုက်ပြီးတော့တခုသူ့လက်ထဲရောက်လာတာလည်းဖြစ်မယ်ပေါ့နော်သူအဓိကသုံးတာကတော့ဒီ layer set ကိုသူ control လုပ်ဖို့အတွက်သူသုံးတာဖြစ်မယ်ဘာလို့လဲဆိုတော့ဒီ account သေချာကြည့်မယ်ဆိုရင်ဒီ grade time ပြီးတော့ control လုပ်ပြီးတော့ပြန်ပြီးတော့ထွက်လာတဲ့ဒီ layer set ရောင်နေရလဲကွဲပြားနေတာကိုမိတ်ဆွေတို့တွေ့ရမယ်နော်ဒီပေါ်တော့ကျွန်တော်ခံမှန်းသလိုမျိုးဒီလိုမျိုး AIR character ကို electro ရွာတဲ့ပုံစံမျိုးဆိုရင် Tony Stark ရဲ့ရှာဖွေထားတဲ့เนาะသူတီထွင်ထားတဲ့ပစ္စည်းတော်တော်များများအခုပြည်သူတွေလက်ထဲရောက်နေတဲ့သဘောဖြစ်ပြီးဗျ။ဘာလို့ဆိုတော့တော်တော်များများရုပ်ရှင်ထဲမှာပဲဒီ Tony Stark ရဲ့လက်နက်တွေနောက်သူတီထွင်မှုဟာတွေအဲ့ဒါတွေအကုန်လုံးသုံးသွားတာကိုမိတ်ဆွေတို့လည်းတွေ့မယ်။ကျွန်တော်ဒါကိုချင်းချင်းအားဖြင့်သူတို့က Armor War ဆိုတဲ့ CD ဖြစ်ဖြစ်ရုပ်ရှင်ဖြစ်ဖြစ်သူတို့ပြန်ထုတ်ဖို့အလားလာရှိတဲ့နဲ့တူတယ်ဒါနဲ့သွားပြီးတော့ sync link သွားဖြစ်နေပါတော့ဘာလို့ဆိုတော့ armor ကဘာလဲဆိုတော့ armor ဆိုတော့ comic တစ်ခုရှိတယ်ဗျအဲ comic တဲမှာဒီလိုမျိုးပဲ Tony Stark တီထွင်ထားတာဟာလေကိုလုံးကပြည်သူလက်ထဲရောက်ပြီးတော့အဲ့မှာပြည်သူတွေချင်းချင်းရံဖြစ်တယ်ဗျအဲ comic အဲ comic ပုံစံနဲ့သွားတူနေတာလည်းဖြစ်မယ်ဒါပေမဲ့ရုပ်ရှင်ထွက်မှာပဲကျွန်တော်တို့ဘယ်လိုလဲဆိုတော့ကြည့်ရမှာပါဗျာ now မိတ်ဆွေတို့ရေဒီမှာ Doctor Octopus ကိုကြည့်မယ်ဆိုရင်လေအဓိကသူ့ရဲ့ပေါ့နော်အနောက်က tentacle ဆိုတဲ့အဲ့ရောရေပွဲလက်ပေါ့နော်အဲ tentacle တွေကပထမကြည့်မယ်ဆိုရင်ဒီဒေါက်တာအော်တိုဘတ်စ်ထိန်းချုပ်တဲ့အချိန်မှာဒီတင်တကယ်လေးကဖြူအောင်လေးတွေဒါပေမဲ့ဒီကောင်လေးကသူ့ဘသူ့ဘာသာသူတို့ညံနဲ့သူတို့အလုံးလုံးမဲ့ဆိုရင်အဲ့ကောင်လေးကအနီအောင်စပော့လေးဖြစ်သွားတာကိုမိတ်ဆွေတို့တွေ့မယ်နော်ဘာဖြစ်လို့လဲဆိုတော့ဒီအကောင့်တေချာကြည့်မယ်ဆိုရင်ဒီတင်တကယ်လေးကသူတို့ဘိုင်သူတို့ update လုပ်နေတာကိုတွေ့မယ်ဒါဒေါက်တာအော်တိုဘတ်စ်လောက်တာမဟုတ်သူတော်မှအန်အောနေတာဘာဖြစ်လို့ဆိုတော့ဒီတင်တကယ်ဒီရဲ့ဒီ update လုပ်ရတဲ့အကောင့်တေချာကြည့်မယ်ဆိုရင်ဒီပေါ့နော်ဒီ Spider-Man Iron Spider-Man ရဲ့ပေါ့နော် Spider-Man Iron Spider Suit ရဲ့ဒီ nano technology ကို तू อ่ะ update လုပ်ပြီးတော့သူ့ကိုယ်သူပေါ့เนาะအဲ့မှာအနီအောင်နေအဝိုင်းအောင်နေပုံစံနေပြောင်းသွားတာကိုမိတ်ဆွေတို့တွေ့လိမ့်မယ် slow motion နဲ့စီမိတ်ဆွေတို့တွေ့လိမ့်မယ်ပြီးတော့ဒီ account သေချာကြည့်ပြန်ဆိုရင်လည်း Spider-Man က तू ခေါင်းမောင်းဝတ်ထားတယ်သူ့ရဲ့ armor ကသူ့သူ့ကိုကာွယ်ဖို့အတွက်ယင်ဝါကိုလာနေတဲ့ tentacle ကိုကာွယ်ဖို့အတွက်ယင်ဝါကိုသူ့ဘက်သူပြန်ပြီး cover လုပ်လိုက်တယ်အဲ့ချိန်မှာကျတော့အဲ့မျက်နှာပုံးမှာရှိတဲ့ nano အစိပ်ပိုင်းလေးတကုံးကယင်ဝါမှာသွားဆူတာကိုတွေ့ရမယ်နော်အဲအဲ့ယင်ဝါရဲ့တဆင် absorb လုပ်လိုက်တာထင်တယ်ကျွန်တော်ထင်တော့ဒီ tentacle တွေကအဲ့ Spider-Man Iron Suit ရဲ့နာနိုလေးတွေကို absorb လုပ်ပြီးတော့သူ့ကိုယ်သူ update လုပ်လိုက်တာကိုမိတ်ဆွေတို့တွေ့ရမယ်နောက်ပြီးတော့မိတ်ဆွေတို့ကျွန်တော်တို့ဒီ Green Goblin ကိုကြည့်မယ်ဆိုရင်ဒီတရားပေါ်အခန်းမှာ Green Goblin ကကြတော့ဒီ Spider-Man တိုဘီမကန်ရဲ့ Spider-Man တွေက Green Goblin ပဲဒီစကိတ်ပဲဒီဝစ်ဆောင်ဒီမျက်နှာဟိုးနဲ့ပဲလာတာကိုတွေ့ရမယ်။နောက်တစ်ခါမှလာတဲ့ Green Goblin ကကြတော့ဝစ်ဆောင်နည်းနည်းပြည့်စည်သွားမယ်။ခေါင်းမှာအမဲပတ်လေးပတ်ပြီးတော့လာတာတွေ့ရမယ်။ကျွန်တော်ထင်ဒီတရားပေါ်မှာ Green Goblin က Spider-Man နဲ့ရံဖြစ်ပြီးတော့ Armor ပြည့်စည်သွားပြီးတော့
ตัวบ่เนาะอัปเดตลงได้อนเนี่ยตัวกาวมาไอ้เหมียวปั๊บเนี่ยเปลี่ยนลาราแล้วชื่อขึ้นได้นะถ้าไม่หมองเองเราดร.สตรีมบอกดูบ่ดร.สตรีมบาบอกเลยสรว่ามัลติเวิร์สก็ตองหูรองกวยวายอยู่ตุยอ่ะมั้ยเมจุโลจริงเลยไอ้มาตองหูครัชขึ้นน่ะตุยมั้ยเนาะไอ้เท่มาตะคู่อ่ะจ้ะรอโทบี้แมกัสสไปเดอร์แมนมัลติเวิร์สนาวคู่อ่ะจ้ะรอเดอะอเมซิ่งสไปเดอร์แมนแอนดรูคาเฟ่เนี่ยมัลติเวิร์สดินาวซงนาวซงมัลติเวิร์สก็จ้ะรอเบมัลติเวิร์สเลยรอจนเราไม่ทีจนอะเทนดีกรีนกอบลินอ่ะหน้ากองขึ้นเนาะดินาวซงดิอเมปัดเนี่ยลาได้ตะคองอ่ะจ้ะรอดิมัลติเวิร์สอติกก็ลาได้กรีนกอบลินลาบาลาတော့ไม่ทีอะไรမျိုးmultiverse အသစ်က green goblin လာတယ်ဆိုရင်တော့အဲ့ multiverse မှာ spider-man အသစ်လည်းရှိရမယ်ဒါပေမဲ့အဲ့ spider-man ကဘယ်သူလဲလာမလားမလာဘူးလားမသိကြဘူးပေါ့နော်ဒါကတော့ကျွန်တော်ရုပ်ရှင်ထွက်မှာပဲကြည့်ရမယ်နောက်ပြီးတော့မိတ်ဆွေတို့ရေမိတ်ဆွေတို့ရောပါကျွန်တော်ဘာပြောထားလဲဆိုတော့ကျွန်တော် spider-man no way home trailer 2 review လုပ်ထားတယ်ပေါ့နော်အောက်က link နဲ့မှဝင်ကြည့်လို့ရတယ်အဲ့ review တမှာကျွန်တော်ဘာပြောထားလဲဆိုတော့ electro ကပြစ်လိုက်တဲ့ဒီ layer စစ်ကိုပေါ့နော် doctor octopus ကိုသွားထိပါတယ်ပေါ့နော်အဲ့ဒါကကျတော့ spider-man ရှောင်းလိုက်လို့သွားထိတဲ့ပုံစံမျိုးဆိုပြီးကျွန်တော်ပြောထားတယ်ဒါပေမဲ့မိတ်ဆွေတို့ရောကျွန်တော်ဘာပြောလဲဆိုတော့ဒါ spider-man မဟုတ်ဘဲနဲ့ပေါ့နော် electro နဲ့ doctor octopus ရံဖြစ်တာအချင်းချင်းမဖြစ်နိုင်လားဆိုပြီးကျွန်တော်မြင်တာဒါလည်းဖြစ်နိုင်တယ်ဗျဘာဖြစ်လို့လဲဆိုတော့အခု spider-man no way home ကဘယ်လိုပုံစံသွားနေလဲဆိုတော့ sinister 6ကိုသွားနေဒါပေမဲ့ဒီထဲမှာ villain 5ယောက်ပဲဖြစ်တဲ့အတွက် sinister 5ကိုသွားတာလည်းဖြစ်နိုင်တယ်ဘာလို့လဲဆိုတော့ဒီ sinister 6ကသူတို့ကဘယ်လိုဖွဲ့စည်းထားလဲဆိုတော့ဒီ villain 6ယောက်လုံးအကုန်လုံးရဲ့ဦးတည်ချက်ကဒီ spider-man ကိုတတ်ဖို့ပဲတပ်ဖို့ဖြစ်တဲ့အတွက်သူတို့အချင်းချင်းကကြတော့တယောက်စကားတယောက်နားမထောင်ကျွန်တော် Avenger ကြည့်မယ်ဆိုရင် Captain America စကားကိုအကုန်လုံးနားထောင်တယ်ဒါပေမဲ့ဒီ villain နဲ့9ယောက်6ယောက်တွေမှာကြတော့အချင်းချင်းကသူတို့ကိုယ်ပိုင်ညာနဲ့ပဲသူတို့လှုပ်လေသူတို့ဒါဆိုရင်သူတို့ဒါလုံးဝမှာသူတို့အချင်းချင်းလည်းအဲ့မှာကမောက်ကမာတွေဖြစ်တယ်ဒါကတော့ comic တွေမှာလည်းအဲ့လိုမျိုးဖြစ်တယ်အဲကျွန်တော်အဲ့ကျွန်တော်မေးတဲ့မိတ်ဆွေကိုလည်းကျွန်တော်ပြောချင်တာပေါ့နော်ဒီကကျွန်တော်ထင်တယ်လို့မျိုး Spider-Man ရှောင်းလိုက်လို့ဒီ Lex က Doctor Octopus ကိုသွားထိတာလည်းဖြစ်နိုင်တယ်လို့ဒီပေါ့နော်ဒီ Sinister 6ဆိုတော့တယောက်နဲ့တယောက်အချင်းချင်းစိတ်ဝန်းကွဲပြီးတော့ရန်ဖြစ်တာလည်းဖြစ်နိုင်တယ်ဒါကတော့ကျွန်တော်ရုပ်ရှင်ထွက်မှာပဲကြည့်ရမယ်နောက်ပြီးတော့မိတ်ဆွေတို့ရေ Spider-Man No Way Home ဒီရုပ်ရှင်ရောပါတော့ကျွန်တော်တော်မော်လန်မင်းသားကိုလည်း responsible တစ်ခုရအောင်လုပ်သွားမှာလည်းဖြစ်တယ်ကြဘာလို့လဲဆိုတော့ဒီ Spider-Man Tobey Maguire ရဲ့ Spider-Man ပဲဖြစ်ပြီးဒီ Andy Garfield ရိုက်တဲ့ The Amazing Spider-Man ပဲဖြစ်ပြီးအဲ့ထဲမှာနှစ်ကောင်းလုံးထဲမှာ Angle ပဲဆုံးသွားတယ်ဆုံးသွားပြီးတော့သူတို့ကဘာရပါလဲဆိုတော့ The Great Power The Great Responsible ဆိုတဲ့နာမည်တစ်ခုရပါတယ်ဒီတော်မော်လန်ကကြတော့အဲ့လိုမဟုတ်ဘူးပြဘာလို့လဲဆိုတော့ဒီတော်မော်လန်ကိုစပြတာ Civil War ထဲမှာစပြတယ်အဲ့မှာတည်းကသူက6လလောက်ရပြီးဒီ Power ကိုအန်ဂဘန်ဆုံးသွားတာလည်းမပြထားဘူးဘယ်လိုပြောမလဲဗျာသူ့ကိုဘယ်လိုပြောမလဲနည်းနည်းတနာတဲ့အခါနေပါတယ်မပြဘူးသူဘာမှဆုံးရှုံးလိုက်ရတာလည်းမရှိဘူးဒီ Tobey Maguire နဲ့ Amazing ဆိုရင်ဘန်အန်ဂဘန်ဆုံးသွားတယ် Power တွေပါရတယ်ဘယ်လိုပြောမလဲဂယူနာတခုရတာပါဗောနော်ဒီ Andrew Garfield ရတဲ့ The Amazing Spider-Man 2ထဲမှာဆိုရင်သူရဲ့ချစ်သူဖြစ်တဲ့ Gwen Stacy တောင်ဆုံးသွားတယ်ပို့ပြီးတော့ပရိသတ်ကတနာဝတယ်ဗောနော်ဒီ Tom Holland ရတဲ့ဒီ Spider-Man No Way Home ဗောနော်ဟိုထွက်တော့မယ်ဒီကားထဲမှာလည်းဒီ responsible เนาะ the great power the great responsible ဆိုပြီးစကားကိုဒီ Andrew Garfield ဖြစ်ဖြစ်ဖြစ်ဒီ Tobey Maguire ဖြစ်ဖြစ်နှစ်ယောက်တည်းတစ်ယောက်ပြောဖို့ရှိတယ်။ဘာဖြစ်လို့လဲဆိုတော့ဒီထဲမှာလည်းဒီ Angel ပဲလဲ Andy May ပဲဖြစ်ဖြစ် now Happy ဖြစ်ဖြစ် now Nat တို့ now Angel တို့ဒီ၄ယောက်ထဲမှာတစ်ယောက်ဆုံးရှုံးမှုတော့ရှိတယ်။ဘာလို့ဆိုတော့ဒီမိုးရွာတဲ့အခန်းထဲမှာကြည့်မယ်ဆိုရင် Spider-Man ကသူငိုနေတာတွေ့မယ်။သူတော်ရုံတော်အဲ့လောက်ထိငိုတာမဟုတ်သူတယောက်ဆုံးရှုံးလိုက်ရလို့ငိုတာလည်းဖြစ်နိုင်တယ်။ကျွန်တော်ထင်ဒီထဲမှာဘယ်သူဆုံးရှုံးမှုများလဲဆိုတော့ Andy May ဆုံးရှုံးမှုများမယ်လို့တော့ကျွန်တော်ကောင်းပြီမိတ်ဆွေတို့ရေကျွန်တော်ရဲ့ဗီဒီယိုကြိုက်တယ်နှစ်သက်တယ်ဆိုရင်တော့ Like and Share လေးလုပ်ပေးပါဘောနော်။အဆင်ပြေတော့ Subscribe ပါလုပ်ပေးပါနော်။ Subscribe လုပ်ပေးတဲ့မိတ်ဆွေတွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်နော်။နောက်တစ်ခုဗီဒီယိုမှာဆက်တွေ့ကြတော့ဘောနော်။ Bye bye